အားလုံးပဲမင်္ဂလာပါ Technic လိုင်းရမှာကြိုဆိုပါရစေအခုဗီဒီယိုက bike တစ်လုံး Trunking တစ်ခုထဲမှာဝါကျိုးဘယ်နှချောင်းဝင်ဆန့်တယ်လဲဆိုတာကိုတစ်ချက်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ cycle စက်ဝိုင်းပေါ့စက်ဝိုင်းတစ်ခုရဲ့ area ကိုလိုချင်တယ်ဆိုရင် pi square/4 ဒါမှမဟုတ်ရင် pi square နဲ့တွက်ယူရပါမယ် pi ရဲ့တန်ဖိုးက 3.14 ဖြစ်ပါတယ် r ဆိုတာကစက်ဝိုင်းရဲ့အချင်းဝက်စက်ဝိုင်းရဲ့တစ်ဝက်ပေါ့တစ်ဝက်dimension ကိုခေါ်တာပါ d ဆိုတာက diameter စက်ဝိုင်းရဲ့အချင်းစက်ဝိုင်းတစ်ခုလုံးရဲ့အကျယ်ဝန်း dimension ကိုပြောတာပါစက်ဝိုင်းစိုက်ခဲ့ပြီးတော့ square 4000သွားမယ် square 4000ရဲ့ area ကိုလိုချင်အလျားနဲ့အနံနဲ့မြှောက်ပေးရပါမယ်ကျွန်တော်တို့ 1.5 mm square 2.5 mm square wire လို့ဘာလို့ခေါ်လဲဆိုတော့ဒီဝါယာကြိုးတကြိုးရဲ့ဒီ insulation cover အောက်မှာရှိတဲ့ conductor ကြေးသားရဲ့အလျားနဲ့အနံမြောက်ထားတဲ့ area ပေါ့အလျားနဲ့မြောက်တဲ့ဟာ 2.5 mm square ရတယ်ဆိုရင် 2.5 mm square wire 1.5 mm square ဆိုရင် 1.5 mm square wire လို့ကျွန်တော်တို့ကခေါ်ကြတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့စောင်းဝိုင်းတစ်ခုရဲ့အချင်းဝါ radius ကိုသိချင်တယ်ဆိုရင်တော့ overall diameter ရဲ့တစ်ဝက်ပေါ့နဲ့ပြန်စားတဲ့ဟာမှာ radius ရယူတွက်ချက်ရပါမယ်။ဝါယာကြိုးတစ်ခုရဲ့ diameter ဆိုတာကဒီ conductor ကြေးသားတွေရော insulation cover တွေရောအကုန်လုံးပါဝင်တဲ့ overall diameter ကိုခေါ်တာပါ။ထုတ်လုပ်တဲ့နိုင်ငံတွေရဲ့ပေါ် brand တွေပေါ်မူတည်ပြီးတော့ဝါယာကြိုးရဲ့ဒီ overall diameter ပေါ့တချို့က insulation cover ကထူတာပါတာအဲ့ပေါ်မူတည်ပြီးတော့ overall diameter အပြောင်းလဲရှိပါတယ်။ပုံသေးသတ်မှတ်ထားလို့တော့မရပါဘူးကျွန်တော်တို့ site ထဲမှာသုံးများတဲ့ trunking site တွေကတော့တလက်မ trunking site ဒါမှမဟုတ်တလက်မပတ်လေ trunking site အဲ့ဒါတွေကိုသုံးများကြပါတယ် trunking တစ်ခုက square 4000ဖြစ်တဲ့အတွက်ကြောင့် trunking ရဲ့ area ကိုလိုချင်တယ်ဆိုရင်တော့ကျွန်တော်တို့ကအလျားနဲ့အနံနဲ့ကိုမြှောက်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ PVC Conduit ပိုက်ဒါမှမဟုတ် trunking တစ်ခုထဲမှာဝင်ဆက်တဲ့ဝါကြိုးတွေရောဘာလို့တွက်ချက်ရတယ်လဲဆိုတော့မတွက်ချက်ဘယ်နဲ့တက်ရောရမလားဆိုရပါတယ်ဒါပေမဲ့ဒီကတော့အရန်ဒီပိုက်တစ်ခုရဲ့ site အနေထားထက်ထဲတဲ့ area ထက်ပိုးပြီးဝါကြိုးထည့်လိုက်တဲ့အခါမှာနေရာဒီလိုမျိုးပါလို့ကြတော့heat တက်ပြီးတော့မီးလောင်ကျွမ်းခြင်းတွေဖြစ်နိုင်ပါတယ်အဲဒါကြောင့်ကျွန်တော်အနေနဲ့ calculation မှန်နဲ့တွက်ချက်ပြီးတော့ဒါ installation လုပ်တာက wire installation လုပ်တာကအနေနဲ့ gain safety ဖြစ်တယ်လို့ဆိုလိုချင်တာဖြစ်ပါတယ် Metal Trunking နဲ့ PVC Trunking ကကျွန်တော်တို့25 mm square တလက်မ site ကနေစပြီးတော့အသုံးပြုကြပါတယ်ကျွန်တော်တို့ဝါယာကြိုးပေါ့ကျွန်တော်တို့ဆွဲမဲ့တဆခဲ့ပေါ့ကျွန်တော်တို့ site ထဲမှာဆွဲမဲ့ဝါယာကြိုးအရေးအတွက်ကိုတည်ပြီးဆိုရင်ကျွန်တော်တို့က trunking site ဘယ်လောက် site သုံးမလဲဆိုတာကိုကျွန်တော်တို့ calculation အရာပြန်လည်တွက်ချက်ပြီးတော့အသုံးပြုနိုင်ပါတယ်အသုံးပြုတင်ပါတယ်မဟုတ်ဘဲနဲ့calculation မပါဘဲနဲ့ကိုယ့်အတာကိုဒီတိုင်းသုံးလိုက်တယ်ဆိုရင်နောက်တစ်ချိန်မှာ save မဖြစ်တဲ့အတွက်ကြောင့် calculation အရာတွက်ချက်ပြီးတော့ဒါအသုံးပြုတင်ပါတယ်နောက်တစ်ခုက cable wire တွေမှာဒီ insulation ကတချို့က PVC တစ်ထပ်ပဲရှိတယ်တချို့က PVC XMP PVC တစ်ထပ်နှစ်ထပ်သုံးထပ်အမျိုးမျိုးရှိတဲ့အတွက်ကြောင့်ကျွန်တော်တို့ diameter တွေကလည်းတူမှာမဟုတ်ပါဘူး insulation cover များလေwire cable ရဲ့ diameter ပိုကြီးလေးဖြစ်ပါတယ်အခု cable ဆိုရင် 5 go cable ဖြစ်ပါတယ်5 go cable ဖြစ်လဲကျွန်တော်တို့ကဒီ5 go cable ကိုအုပ်ထားတဲ့ overall diameter ကိုဒါ diameter လို့သတ်မှတ်ရပါမယ်အခုအချင်းချုပ်ပြောရရင် cable ရဲ့ diameter wire ရဲ့ diameter ဆိုတာက overall diameter ကိုခေါ်ဆိုခြင်းဖြစ်ပြီးတော့ 2.5 mm square တို့ 1.5 mm square တို့ area ဆိုတာက conductor wire conductor ရဲ့ကြေးသား area ကိုခေါ်ဆိုခြင်းဖြစ်ပါတယ်အခုပထမဆုံးအနေနဲ့ 2.5 mm square wire ကြိုးတစ်ချောင်းရဲ့ area ကိုရှာပါမယ်2.5 mm square wire ရဲ့ area ဆိုတော့သူက cycle ဖြစ်တဲ့အတွက်ကြောင့် pi r square ဒါမှမဟုတ်ရင် pi d square by 4နဲ့တွက်ယူရပါမယ်2.5 mm square wire ကြိုးတစ်ချောင်းရဲ့ radius ကိုသိချင် overall diameter တစ်ဝက်ကိုယူရမှာဖြစ်တာကြောင့် diameter ကိုကျွန်တော်တို့အနေနဲ့ဒီ catalog 2.5 mm square wire side catalog ဆိုပြီးတော့
ရှာဖွေပြီးတော့လည်း Google ကနေရှာလို့လည်းရတယ်ဒါမှမဟုတ်ကိုတိုင်းလည်းပေတန်နဲ့ပေါ့ပေတန်ဒါမှမဟုတ်ဒီဂိတ်တိုင်းတဲ့ဟာလေးနဲ့တိုင်းကြည့်မယ်ဆိုရင်သူ့ရဲ့ overall diameter ရမယ် overall diameter ရဲ့တဝက်က radius ဖြစ်တာကြောင့် overall diameter 3.5 radius က 1.75 နှစ်နဲ့စားတာဆို1.755 ရတယ်အဲကြောင့် 2.5 mm square wire ရဲ့ area ဆိုတော့ pi r square pi r 3114နဲ့ 1.75 နှစ်ခါမြောက်တော့9.6 mm square ရရှိပါတယ် PVC Conduit ပါရဲ့ diameter ကိုလိုချင်ကျွန်တော်တို့ကဒီ wire လိုပဲ overall diameter တစ်ခုလုံးရဲ့ diameter ကိုယူလို့မရပါဘူး PVC Conduit ပါရဲ့အတွင်းမှာဝါကြိုးတွေထည့်မှာဖြစ်တာကြောင့် PVC Conduit ပါရဲ့အတွင်း inside diameter ကိုပဲကျွန်တော်တို့ကယူရမှာဖြစ်ပါတယ်25 mm ရှိတဲ့ PVC Conduit ပါရဲ့ inside diameter က20 mm 20 mm diameter ရှိတဲ့ PVC Conduit ပါရဲ့ inside diameter က70 mm ဖြစ်ပါတယ်ကျွန်တော်တို့အခုသုံးမှာက20 mm ဖြစ်တဲ့အတွက်ကြောင့် inside diameter ကို70 mm ယူတဲ့အခါ radius က70ကိုနှစ်နဲ့စားတော့ 8.5 mm square ကိုယူပေးရမှာဖြစ်ပါတယ်ဆိုတော့20 mm PVC Conduit ပါရဲ့ area ကိုလိုချင် pi r square pi က3114 radius က 8.5 ဆိုတော့225 mm square ရရှိတော့မှာဖြစ်ပါတယ်ခုနက 2.5 mm square ဝါကြိုးရဲ့ area လည်းတွက်ခဲ့တယ်20 mm PVC Conduit ပါရဲ့ဝါလည်းတွက်ခဲ့ဆိုတော့20 mm PVC Conduit ပါထဲမှာ 2.5 mm square ဝါကြိုးဘယ်နှကြောင်းဆက်မလဲတော့ကျွန်တော်တို့တွက်ကြမယ်ဆိုတော့ number of wire ဆိုတော့ပိုက်ရဲ့ area ကိုတီးပြီးတော့ wire ရဲ့ area နဲ့စားလိုက်မယ်စားလိုက်တဲ့အခါ23ကြောင်းထွက်တယ်23ကြောင်းကျွန်တော်တို့ထည့်လို့ရတယ်ပေါ့အပြည့်ထည့်မယ်ဆိုရင်ထည့်လို့ရတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ကပိုက်တစ်ခုတည်းကို wire ကြိုးအပြည့်လုံးဝထည့်လို့မရပါဘူးဘာလို့လဲဆိုတော့လုတ်သုံးတဲ့အခါကျရင် current တက်မယ် current တက်တဲ့အခါကျရင် heat ထွက်မယ် heat ထွက်တဲ့အခါကျတော့ကျွန်တော်ကလေဝင်လေထွက်မကောင်းတဲ့အတွက်ကြောင့်ပိုက်ထဲမှာလေဝင်လေထွက်မကောင်းတဲ့အခါကြောင့်ဟိုဒီ wire ကြိုးတစ်ခုနဲ့တစ်ခုနဲ့ပူးပြီးတော့ထိမိပြီးတော့ပေါက်ပြဲခြင်းတို့မီးလောင်ခြင်းတို့ wire short ဖြစ်ခြင်းတို့ဖြစ်ကြပါတယ်အဲဒီအတွက်ကြောင့်ဒီလေဝင်လေထွက်ကောင်းဖို့ရာကျိုးဆွဲတာပေါ့အဓိကကျိုးဆွဲတာကောင်းဖို့အတွက်လည်းကျွန်တော်ကချောင်းရှိဆွဲဖို့အတွက်လည်းလိုအပ်တဲ့အတွက်ကြောင့်အဲ့နှစ်ချက်တဲ့ကြောင့်ကျွန်တော်တို့ကတက်ရှိလာရရှိလာတဲ့ဟာရဲ့ပိုက်ဆိုင်ရဲ့40%တောင်း50%ဒါကျွန်တော်တို့ကဝါယာကျိုးထည့်ပြရမှာဖြစ်ပါတယ်အခုကျွန်တော်တက်ရှိရရှိလာတဲ့23ကြောင်းပေါ့20ပိုက်ထဲကို 2.5 mm square ဝါယာ23ကြောင်း full ပေါ့အပြည့်ထည့်ရမယ့်ဟာကို40%ကျွန်တော်တွက်ချလိုက်မယ်တွက်ချရတဲ့အခါကျတော့6ကြောင်းပဲ6ကြောင်းပဲကျွန်တော်တို့ပိုက်ထဲမှာထည့်တင်ပါတယ်เนาะနောက်ထပ် trunking size နှစ်လက်မပတ်လဲပေါ့50 mm square ပတ်လဲ trunking တစ်ခုထဲမှာ4 mm square เนาะ4 mm ဖြစ်သွားတယ်4 mm square wire ဘယ်နှချောင်းဆက်မလဲဆိုတော့ထပ်တွက်ကြမယ်เนาะ4 mm square wire ကျိုးရဲ့ radius ကိုသိချင်တော့ overall diameter ကိုသိမှဖြစ်မယ် overall diameter က5 mm ဖြစ်ပါတယ်ဆိုတော့ radius က diameter ကိုနည်းနည်းဖာတော့ 2.5 mm ဖြစ်ပါတယ်cycle area ကိုသူ့ area ဆို pi r square pi r 3.14 radius က 2.5 ဒီမှာလည်းထပ်မှာနေသေးတယ်เนาะအဖြေက 90.625 mm square ဖြစ်ပါတယ်နောက်ထပ်ဒီနှစ်လက်မပတ်လဲရှိတဲ့ trunking ရဲ့ inside diameter ကိုရှာမယ် inside diameter ကိုရှာတော့ဒီကောင်က50 mm ပေါ့50 mm ပတ်လဲဆိုတော့48 mm inside diameter 48ပဲရမယ် insulation cover ကိုနှုတ်လိုက် cover ကိုနှုတ်ပြီး48 mm ရမယ်အဲ့ဒါကြောင့်နှစ်လက်မ50 mm ရှိတဲ့ trunking ရဲ့ area ကအတရားနဲ့အနံနဲ့မြောက်တော့48 into 48ဆိုတော့2304 mm square ရရှိတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့နှစ်လက်မ50 mm trunking ရဲ့ area လည်းရပြီ4 mm square wire ကြိုးရဲ့ area လည်းရပြီဆိုတော့နှစ်လက်မရှိတဲ့ trunking ထဲမှာ4 mm square wire ဘယ်လောက်ဆက်မလဲဆိုတော့ထပ်တွက်ကြမယ်ဆိုတော့ trunking area ကိုတီးပြီး wire area နဲ့စားလိုက်တယ်2304တီးပြီးတော့ 90.625 နဲ့စားလိုက်တဲ့အခါမှာ119အချောင်း119 numbers 119ချောင်းဆက်မယ်ပေါ့ဒါပေမဲ့ကျွန်တော်ခုနပိုက်လို့ပဲ trunking ထဲမှာ wire ကြိုးတွေကို
full ထဲလို့အပြည့်ထဲလို့မရဘူးဘာလို့လဲဆိုတော့လုံးဆွဲရင်ကနေတယ်မကန်တိုင် heat တက်မယ် heat တက်တော့လေဝင်လေထွက်ကောင်းမှုလိုမယ်ပြီးတော့ကြိုးတွေကိုချောင်းရှိရှိဆွဲဖို့အတွက်လိုအပ်တဲ့ကြောင့် trunking အတွင်းမှာ90ရာခိုင်နှုန်းပဲထည့်မှာဖြစ်ပါတယ်အဲကြောင့်90နေမြောက်တဲ့အခါ58ချောင်းရရှိရဖြစ်ပါတယ်အခုဗီဒီယိုလေးကိုအားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့ Technic လိုင်းရန်ကဖွင့်လှစ်ထားတဲ့ Electrical Engineering Course ကိုတက်ရောက်ချင်တယ်ဆိုရင်တော့ Technic လိုင်းရန် Page Messenger ဒါမှမဟုတ်ရင်အခုပါရှိတဲ့ဖုန်းနံပါတ်ကိုဆက်သွယ်မေးမြန်းတက်ရောက်နိုင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်